ခင်ပြိုပရီမာသွန်းအင်တာဗျူးဖြေတော့သူတို့အချစ်ချောင်းပြီးတော့အချစ်ဆိုတာချစ်နေဖို့ပဲလူရောပါဆိုပြီးတော့ကိုဖြေလိုက်တဲ့ဟာနဲ့ပါဇက်စီးွားပြီးတော့ဇကာထဲမှာပါအဲ့လိုလေးဖြစ်နေရပါတော့။အဲ့ဒါလေးကလည်းအမှတ်တရပါတော့သွန်းအတွက်အဲ့လိုလေးတွေလုပ်ပေးကြရတယ်ပြီးတော့လေဟိုအဲ့လို character မျိုးနဲ့အပြင်မှာဘဝတူတွေဘဝတူတွေအများကြီးတွေ့ရတယ်သူတို့အကြောင်းလေးဖတ်ရတာလည်းစိတ်မကောင်းဘောနော်ဟိုအနာဘော်ဒုံးနဲ့စသလိုဖြစ်တယ်အဲသူတို့စီမှာလည်းဒါမျိုးရှိခဲ့တယ်ဘောနော်အဲ့တော့ဒီခင်သူစားအောင်မြင်လို့ရှိရင်သူတို့အကြောင်းလေးပြန်ပြီးတော့ remind ဖြစ်တယ်ဆိုတော့ဒီတရုတ်ဆောင်တဲ့အခါမှာဟိုကိုရီးယားကားတွေတော်တော်များများကြည့်ရင်လည်းအဲ့လိုဟိုတကယ်ချစ်နေတယ်လို့လေးခံစားရတယ်ဒါပေမဲ့ကိုရီးယားတော့ဒီဘက်အပြစ်မှာတော့မောင်နှမလိုနေပေမဲ့အဲတကယ်ချစ်တဲ့ပုံစံမြင်အောင်ဘောနော်အဲ့လိုလေးတော့အများကြီးအားထည့်ထားတယ်ဟိုသူ့ကိုကတစ်ဖက်သက်ကြိုက်တယ်ဆိုလည်းတစ်ဖက်သက်ကြိုက်တဲ့ပုံကိုပေါ်ပေါ်လွင်လွင်လေးဖြစ်အောင်ပေါ့နော်အဲ့ဒါတွေကိုအများကြီးပဲသွန်းတာ reference တွေလည်းယူပြီးတော့တိကျလေးကြည့်ခဲ့ရပေါ့နော်အဲ့လိုလေးအဲဒီထဲမှာဆိုလည်းမေဖုံမြက်ကိုပို့ပြီးတော့မြင်တာအောင်ပေါ့နော်ကိုချစ်နေရဆိုတဲ့အကြောင်းလေးအဲ့ဒါလေးလည်းအများကြီးအားစိုက်ထုတ်ခဲ့တယ်။အော်သွန်းအရန်ပြော်တာပေါ့နော်အရန်ပြော်တာပေါ့ဆိုတာဟိုအဲ့လိုဇကားတကားမှာအဲ့လိုတချို့ဆို dialogue လေးကောင်းတဲ့ဟာလေးရှိရယ် mood ကောင်းတဲ့ဟာလေးရှိရယ်အဲ့ဒါလေးတွေကိုပြိတ္တတွေကသူတို့စင်းလေးနဲ့ပြန်လို့ပေးတာတွေကဟိုအရှိသူများတွေကိုလှုပ်ပေးတာလေးလည်းမြင်ဘူးတာဟုတ်အဲ့လိုဆိုတော့သွန်းကလေးချလို့ရှိရင်လည်းအဲ့လိုလေးလှုပ်ပေးခံကျင်တဲ့စိတ်လေးတော့ရှိရယ်အခုလို TikTok ဖွင့်လိုက်တဲ့အချိန်မှာအဲ့လိုလေးလှုပ်ပေးရမြင်တော့အတိုင်းသိဝန်သားပါဘောကျိုးစားကြော်လည်းနဲ့တာပါမှာအဲအဲ့ဒီခန်းကကြတော့ဟိုပေါ့နော်သူကအခုဒီတရုတ်ဆောင်တဲ့အခါမှာဟိုကိုရီးယားကားတွေတော်တော်များကြည့်ရင်လည်းအဲ့လိုဟိုတကယ်ချစ်နေတယ်လို့လေးခံစားရတယ်ဒါပေမဲ့ကိုရီးယားတော့ဒီဘက်အပြစ်မှာတော့မောင်နှမလိုနေပေမဲ့အဲတကယ်ချစ်တဲ့ပုံစံမြင်အောင်ပေါ့နော်အဲ့လိုလေးတော့အများကြီးအားထည့်ထားတယ်ဟိုသူ့ကိုကတစ်ဖက်သက်ကြိုက်တယ်ဆိုလည်းတစ်ဖက်သက်ကြိုက်တဲ့ပုံကိုပေါ်ပေါ်လွင်လွင်လေးဖြစ်အောင်ပေါ့နော်အဲ့ဒါလေးကိုအများကြီးပဲသွန်းတာ reference တွေလည်းယူပြီးတော့တခြားလေးကြည့်ခဲ့ရပေါ့နော်အဲ့လိုလေးအဲဒီထဲမှာဆိုလည်းမေဖုံမြက်ကိုပို့ပြီးမြင်တာအောင်ပေါ့နော်ကိုချစ်နေရဆိုတဲ့အကြောင်းလေးအဲ့ဒါလေးလည်းအများကြီးအားစိုက်ထုတ်ခဲ့တယ်အဲ့လိုအခန်းလေးတွေဟိုဟိုဘယ်လိုပြော secret pack ထဲကအဲ့လိုမျိုး throw လို့ရတဲ့အခန်းလေးပါလို့ရှိရင်တော့နည်းနည်းပို့ပြီးသတိထားမိရယ်သတိထားမိလို့ရှိရင်အဲ့ဒီခန်းလေးကိုသူတို့လေးသူတို့လုတ်ပြီးရင်ကောင်းမှာပဲဆိုပြီးတော့ကိုမျှော်လင့်ချက်လေးတော့ရှိရပါတော့ဒါပေမဲ့အဲ့လိုလေးလုတ်ပေးတာဟိုမှာသူပြေဆိုလို့ရှိရင်လည်းသူ interview လေးဟိုဘာလဲခင်ပြိုပရီမာသူ interview ဖြေတော့သူတို့အချစ်ကြောင်းပြီးတော့အချစ်ဆိုတာချစ်နေဖို့ပဲလူရောပါဆိုပြီးတော့ကိုဖြေလိုက်တဲ့ဟာနဲ့ပါစစီဟာပြီးတော့ဇကာထဲမှာပါအဲ့လိုလေးဖြစ်နေရပါတော့။အဲ့ဒါလေးကလည်းအမှတ်တရပါတော့သွန်းအတွက်အဲ့လိုလေးတွေလှုပ်ပေးကြရတယ်ပြီးတော့လေဟိုအဲ့လို character မျိုးနဲ့အပြစ်မှာဘဝတူတွေဘဝတူတွေအများကြီးတွေ့ရတယ်သူတို့အကြောင်းလေးဖတ်ရတာလည်းစိတ်မကောင်းဘူးပေါ့နော်ဟိုအနာဘော်ဒုံးနဲ့စသလိုဖြစ်တယ်အဲသူတို့စီမှာလည်းဒါမျိုးရှိခဲ့တယ်ပေါ့နော်အဲ့တော့ဒီခင်သူစားအောင်မြင်လို့ရှိရင်သူတို့အကြောင်းလေးပြန်ပြီးတော့ remind ဖြစ်တယ်ဆိုတော့ဒါအများကြီးလည်းဝမ်းသာတယ်သွန်းကိုဒီလိုလေးတွေအပိုင်းလေးတွေဖြတ်ပြီးချင်းလေးနဲ့ဆက်ပေးကြရတယ်တူးတောက်ချင်းစီကိုလည်းသွန်းကကျေးဇူးအများကြီးတင်ပါတယ်လို့ခင်သူစားဘဝအချိုးကိုတွေကတော့အများကြီးပေါ့နော်ဒီကသူတို့မဲချိုမှာဟိုတရေအကြောင်းပဲလဲဟုတ်တယ်လို့ဟိုအချို့ကိုကျော်ထင်းရဲ့ဒီဘဝအလှည့်ပြောင်းလေးတွေအများကြီးပါတာဆိုတော့ကိုကလည်းကိုကျော်ထင်းကိုတစ်ဖက်သက်ကြိုက်နေရလို့ဆိုတော့သူ့ရဲ့အလှည့်ပြောင်းထဲမှာကိုကတောက်ချောက်တော့ပါသွားမှာပေါ့နော်အဲ့လိုလေးတော့ရှိရဲအဲပြီးတော့ဟိုအခုဆိုရင်လဲရင်းမှာဆုံးသွားပြီပေါ့နော်ဟိုအဲ့အခန်းလေးလဲပါတယ်ဆိုတော့နောက်ပိုင်းတွေလဲဘာတွေဆက်ဖြစ်မလဲဆိုတာဒါပြိသက်အရန်လဲသိကျင်နေမယ်ထင်တယ်သူတို့တို့ဆက်ကြည့်ကြမယ်ပေါ့အဲဒီကသွန်းရဲ့လမိုင်းကဆုံကားလို့ပြောလို့ရမယ်ထင်တယ်ပေါ့နော်ဘာလို့ဆိုတော့သွန်းလဲအခုပရိသတ်တွေနဲ့အတူတူပဲပြန်ကြည့်ရပေါ့ကြည့်တဲ့အခါမှာလည်းအရင် series တုန်းကလည်းကြည့်တယ်အရင် series တုန်းကဟိုမကြေနပ်တာတို့အဆင်မပြေတာတို့ဒါမျိုးလေးလွတ်လိုက်ကောင်းပါပဲလို့ရှိပေမဲ့ဒီမှာတော့ကိုယ့်ကိုနည်းနည်းလေးကျင်းတဲ့အားရမှုရှိရပေါ့နော်ကိုဟိုတေချာလေးလဲဟိုလမိုင်းကပ်ပြီးတော့တေချာလေးလဲစဉ်းစားပြီးတော့တေချာလေးတရုတ်ဆောင်ခဲ့တာဟိုကိုပြန်ကြည့်ရတဲ့အခါမှာအနှစ်သာရပို့ရှိရပေါ့နော်အမဒါပေမဲ့လိုအပ်ချက်တွေတော့ရှိနေပါသေးတယ်အဲသဘောကျလားဆိုတော့တစ်ခါမှမလုပ်ဘူးပေါ့နော်အဲဟိုလိုက်ပါမလားလို့သွန်းအရင်စဉ်းစားတယ်သွန်းကလည်းဟိုသွန်း comment ဟိုနေရာတကြောင်သွန်းဖတ်လိုက်ရမမဲ့ရပါတော့ဘယ်သူရေးထားလဲတော့မသိအဲသူ့ရုပ်ကပေါ့ဟိုနောက်တိုင်းဆန်ဆန်ဘိုးဆန်ဆန်လေးပေါ့အဲ့တော့ဒီလို character နဲ့ဒီလိုထမိန်ဒီလိုစတုံးဒီလိုဘကွက်နဲ့ဆိုလို့ရှင် तू ကစင်ပြေလာဘူးလို့ထင်ထားတာတဲ့ဒါပေမဲ့အကြည့်ရတာလေးကလည်းရင်ရင်လေးနဲ့မစိုးဘူးဆိုတော့ဒါသွန်းတော့ကောင်းတဲ့ feedback လေးပေါ့နော်အဲ့တော့ character လေးမိရလို့ပဲခံစားရတာပေါ့အဲ့တော့ကိုယ့်ကိုယ်လည်းပြန်ကြည့်ရခါမှာအဲသွန်းစစ်စာဆိုမဟုတ်တော့ဘဲနဲ့ခင်သူစာလေးကိုမြင်ရတယ်လို့ခံစားရတယ်ပေါ့ဒါကတော့သွန်းတော့ကောင်းတဲ့အချက်ကလေးပေါ့မိုင်းဒါဒီကားမှာဆိုတော့ရှေ့ရှေ့မှာကိုယ်လုံးခင်ရတဲ့ဒီဟုတ်ကားတွေနဲ့ဒီကားနဲ့ဆိုရင်ဘယ်လိုလေးကွာချရတယ်တော့မြင်ပြီးနေမှာပေါ့အများကြီးကွာချရတယ်မှာဟိုတခါကြောက်လို့ရှင်ဟိုလောက်ွက်အရန်ပြလို့မရတဲ့အခါမျိုးတို့ဟိုတအား character ဘိုးမဖြစ်တာမျိုးတို့ရှိရပါတော့ဒါပေမဲ့ရှိရင်လဲသူတို့ကလောက်ွက်ရခဲ့ရင်လဲရတဲ့ဘောင်တွင်းကတော့အကောင်းဆုံးတော့ပြတာပဲပေါ့နော်ပျောက်ဆုံးနေတော့မှန်တရားမှာဆိုလဲဒီလိုပဲဟိုကြိုက်ကြတာကြီးတော့ရှိရ
ဟိုဒါပေမဲ့ဒီကားလေးကတော့တကယ်ကိုဒရမာကိုမှနင်းနေတည်လေးဟိုပြလို့ရတဲ့လုလုတ်ွက်ရှိတဲ့ကာရက်တာလေးဖြစ်နေတော့ဟိုဒီကားလေးကိုတော့ပို့ပြီးတော့လဲကိုတရုပ်ဆောင်တဲ့အချိန်မှာလဲပို့အရင်ကားရဲ့ထားအားရတယ်လို့ခံစားရပါတယ်ခုသူနဲ့ကြော်ထက်စော်နဲ့ကဟိုမှာခီးသွားနေじゃんသူတို့နှစ်ယောက်ကတော့မရှိဘူးမရှိပေမဲ့ open နေပြီးတော့အဲ့လိုပေါ့အသွန်ဟာလေးတွေပေါက်နေရတတ်တော့ तू ကအဲ့လိုမျိုးလေးဗီဒီယိုလေးဆက်ပြီးတော့တင်ရတာ तू ဝါသနာပါတာ哦အဲ့တော့ तू လုတ်ပြီးတော့တင်ထားပြန်သူတို့လည်းကြိုက်ပါတယ်ဟုတ်ကြောက်ထင်ဟုတ်ဟာအဲ့ဒါတော့ spoil လို့ဖြစ်သွားမှာပေါ့မဟဲ့နော်အဲဘယ်လိုဖြစ်လာအောင်မလဲဆိုတော့ဇလန်းဟိုပြိသက်မထင်တာတဲ့ဟာတွေကရှိသေးတယ်မဟဲ့အဲ့လိုမျိုးဆိုတော့ဟိုအခုအနေအထားအရသူတို့ comment လဲလူတွေကသွန်တော်အောင်ခင်သူစားတော်အောင်သူတို့ကလူသမားလို့အဲ့လိုမျိုးဟိုထင်တဲ့လူတွေထင်ကြီးပြည့်တဲ့လူတွေရှိရဲ့တချို့ဆိုလဲဘာကြီးထုံးထင်တဲ့လူတွေရှိရဲ့အဲ့တော့သူတို့ထင်တဲ့ဟာတွေနဲ့မတူဘဲနဲ့ဖြစ်လာမဲ့အရာတွေအများကြီးရှိသေးတယ်ပေါ့အဲ့တော့အရင်လဲစိတ်ဝင်စားဖို့ကောင်းပါတယ်ဟုတ်